လူတယောက်ကလူတယောက်အပေါ်ကောင်းပေးတယ်ဆိုတာတောင်းတောင်းမြတ်တာမဟုတ်ဘူးတောင်းတောင်းစေတနာမဟုတ်ဘူးသူမှာကိုယ်နဲ့ပတ်သက်ပြီးတော့တွေးတောခြင်းများများရှိတယ်ကိုယ့်အကြောင်းကိုများများစဉ်းစားလေရှိတယ်ကိုယ့်ဘဝမှာမြတ်တာအမြဲရောက်နေတတ်တယ်ဒီလိုမျိုးပုဂ္ဂိုလ်ကိုရပြီဆိုလို့ရှိရင်ဒါကံကောင်းတာပဲဒါပေမဲ့လောကမှာဖြစ်တတ်တဲ့သဘာဝကအဲ့ဒီလိုကိုယ့်အပေါ်ကောင်းတဲ့သူကိုမတိကျိုးချွန်ပြူထားတတ်တာမျိုးဖြစ်တတ်တယ်ပြီးတော့ကိုယ့်အပေါ်ကောင်းနေတာပဲကိုယ့်လူပဲဆိုတော့အပိုင်ဆိုပြီးတော့လိုမှထုတ်သုံးတဲ့သဘောမျိုးတွေဖြစ်လာတတ်တယ်လိုမှခေါ်တဲ့သဘောမျိုးတွေဖြစ်လာတတ်တယ်အမှန်ကတော့ကိုယ့်အပေါ်လူတယောက်ကောင်းပြီဆိုလို့ရှိရင်တန်ဖိုးထားရတော့မယ်အဲ့တော့သူကလည်းကိုယ့်အပေါ်မှာစိတ်စေတနာအပြည့်ရှိသလိုကိုယ်ကလည်းစိတ်စေတနာ